الحمد لله الحمد لله وكفى وسلام على عباده الذين اصطفى اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم قال الله تبارك وتعالى واما ما ينفع الناس فينقص في الارض صدق الله العظيم اللهم صل على سيدنا محمد وبارك وسلم اذا تعلمنا من سيفون উনার জন্য বলে যে আয়াত যেটা চান না কোরআন প্রথমবার আগে গা আয়াত বলে সেই পাইনি বাড়ি দিতে এই আয়াত ওঠে মানলাম সিদ্ধা যে খামিয়ার জন্য রূপ দুনিয়া লোক আর ইমান সিন্তা মুহূর্তে পোদরা নিয়মে চুপানি বাবা সিন্তা মুখ એમે ભવાય શેતામુ શેતામુ પે ચૂપાને નિયામા મુસલમાન ગારો મુસલમાન કોંગાને કોમા છેમા જેને ચરોગા નીનીય દીન બોલે મલેલા દીનીય અચેગા નાય મુખે તે કુરાન ને હદીસ બોલે મલેલા ભાગાલી ને પર તબીરો ને લાલે તામુ દે સંતા ને પા તોરે કોમા લુંડ્યોય શેતામુ ઈમાન છે દ્યોય ભવાય શેતામુ હા દેખે માં છી દે તો ચરોગા મદી มาดีราก็จะร้องอย่างโลโลได้อยู่ว่าบวชเชิญตันเนี่ยดุนยาก็ไม่เปี่ยวตั้วจริงกูยะไปไสมุฤไม่เปี่ยวตั้วจริงกูยะมีตามุฤไม่เปี่ยวกวยจริงกูตอนนี้บวชเชิญตันก็ยาบ่เป็ดมีตัวตันนี่แลจ้าเนี่ยอีมังก็ไข่มามุไม่ใช่หรอกกูน่ะมีอยู่ขึ้นล่ะตะชูก็เลยไปจับตัวมาจะชาบาดาวยะสังโลนี่ยีละ แต่ชูก็ใส่เนี่ยลงชมมุไอ้เนี่ยลงชมมุเรามายีได้ช่างมันพอเนาะนี่เราก็อะแท้มาตั้งเลยอะแท้มาไม่ผิดหรอกอ๋อไม่จะหันนําตัวมาอเปลี่ยนผู้จี้ดิอัลลอฮ์ผู้เนี่ยปุญญานะดุนยามาได้ไถแก่เลยตัวเราโตนี่ล่ะดิเนี่ยชินตังหมู่อะเป็นแท้มาชิยัตติหมู่กูอัลลอฮ์เก้มายาชินตังเว้อัลลอฮ์เก้มายาดีกระปากก็ช้องอย่างนี้กูพัดละยาจินตึกไหนไหนไอ้จ้อง จิตตะไหนงามมาเลยอู้จรเราบงมาดีรู้เว้ยมาชาอัลลอฮ์บาตาเตียรีไล่ซ่าเนี่ยมาอนาวไหนงามสมัยอุทุติเนี่ยไหนอะไรไปเนี่ยนอกไปมาเนี่ยดูอิสลามดีโบละกันได้ดูเนี่ยดีเว้ยบะเพลโลเลยตัวเราจรเราก็จีบมาเลยล่ะตัวเราจรเราเนี่ยดีโบเลยล่ะเว้ยซาวโบเลยล่ะเว้ยฮารีโบเลยล่ะเว้ยกุรอานโบเลยล่ะเว้ยประมาณเตียรีเนี่ยล่ะเนาะตัวดีโบก็จอยมั้ยนะโชมโรเป็นตะไหนงามมาซูซัยซุปเปอร์มาร์เก็ตอิจีมา อเมริกันนี่เปล่าก็นี่ก็เลยว่านี่ก็ไม่ได้นี่ก็ไม่ได้บัวปุ๊กาจุ๊กเลยออกเนี่ยน่ะบ่าอุตส่าห์ถ้ากูเลยจะโหลแท้มาแล้วอุตส่าห์ดีแล้วดูดิชีโลไม่ชีแล้วดูดิชีแล้วดาก็บ่มาไม่ใส่บ่าวดาก็นี่เนี่ยกุ้งเต็กขาดูเนี่ยมาเอาลูกดาวก็ตะหน่าชาแล้วดูดิก็เลยไปติติจีเนี่ยไปชาเพราะว่ากูโหมีแล้วนี่อเมริกาเนี่ยวันนี้เสร็จแล้วตัวเองไปจ่ายมาตัวเองจ่ายมาพอเออดาปูปุ๊นไหนเนี่ยตัวกูดาวสุดที่เมียต
هذا أقوالي ألونه من الدنيا اليوم توني شعروا يجبروا هذا الوصية أردنا أن نشيده ألقى الدنيا قالوا ألونه ألونه يروح في بيت العقا طب دا مقصا شمونا يبني يولا رو تو أن يقاب لأني أن يبور خانة لأني أن الله فوزا تايم وتنورو ديالي وصابا ليو يلو قولي يلو نام رجاء هدا دا كنت نعنا رو قولي دا نو نعنا رو قولي ये बाधाएं लोग चीं अगला लोगों चोर ने जी मकामात्वारी वो मकामात्वारी बाधाएं लोग लोगों जिम्मा बाधा लोग डरा जिम्मा बिलों लिया कर सुरक्षित रूप योगा लेके वो नाम ले रूला मेरो जो घर मुसलमान है रूपा या ना मेरो लोग जिम्मा लोग मुझे क्या देते घरों राजी हुआ या मिला बातें दे यहाँ चली कौन सी में अपनी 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 अकोलो मुसलमान कौन अरब कौन है सुनिए So it's hard to call it, so what do you do? So many alone, so many need those on it, and I got to your body. In Lima. I wish my name is about what is wrong. Yes, then I got none. Yes, they could do by it. Islam, not the same one, you know, by here. That means Islam will be no young life. We know about we are more than a Yaya local woman at all. We know about we are in a position that we are more than a Yaya woman at all. Any Islam who are aware like it, can they not only now? Can they put a look by it? Islam would have looked by it. We know about we are going to be Islam who saw it. We know Islam never said Bama come to you. Go to the
ဟိုဒီစကားလေးကကျွန်တော်ပြောချင်တာကရှင်သာမို့အတွက်ကြိုးစားတဲ့နေရာမှာပုံစံမမဆိုရင်ဘေးရောက်သွားရင်အလတ်တော့ဘာမှမဖြစ်ဘူးသုမလာယကူနူအမ်ဆာလကူကျွန်တော်တို့ကဆယ်ရောက်တက်သွားပြီနောက်တစ်ဆယ်ရောက်အလာပြန်ဖို့တဲ့အလတ်မှာဘာမှအဖြစ်ကဲမရှိဘူးဒီန်အလ္လာဟ်ရဲ့ဒီန်ကဒီန်နဲ့ဒီန်နဲ့အလ္လာဟ်ရဲ့အစ္စလာမ်ကိယာမတ်ရဲ့ဒီဒီန်ကဒုညာမှာရှိမယ်ဒီဒီန်မကြောက်မှကိယာမတ်ဖြစ်မှာအဲ့ဒါမှဒါအဲ့ဒါကတော့ဘုရားရှင်သံဃာ့ရဖို့အတွက်အစ္စလာမ်ကရှင်သံဃာ့ပေးတယ်။အလ္လာဟ်ကရှင်သံဃာ့ပေးတယ်လို့ပြောတယ်။ဘယ်လိုလဲဘုရား။အဖလာယတ်သဘရူနာလ်ကုရ်အာန်အမ်အလာကလူဘ်အဘ်တာလ်ဝါ။ဒီကုရ်အန်ကိုဗာလေးတာနဲ့လုံးသားကကြီးလိုက်တော့တန်ကြီးလိုက်ပြီးကိုယ့်ကိုယ်ကိုယ်တော့ပြင်ဖို့မကြိုးစားဘူးမုစလမန်။ဒီကဘာမှန်းနေတယ်ဆိုတော့မုစလမန်မစင်သာဘူး။ငါဘာပြင်ရမလဲမုစလမန်မစင်သာဘူး။ကုရ်အန်ကလည်းဘုအတိပါတယ်လို့။အခုတော့ကျွန်တော်ဖတ်တဲ့အာယတ်ဝအမ္မာမာယန်ဖာအွန်နာစ်وَيَنْقُصُكَ الْأَرْضُ အကျဉ်းသူဟာလူသားတွေအကျိုးကိုလိုသားမယ်ဒုနိယာမှာဒေသနာတော်တကားကို وَأَمَّا مَا يَنْفَعُ النَّاسَ مَا يَنْفَعُ الْمُسْلِمِينَ تو بھی مت اور حال ہو مَا يَنْفَعُ الْإِسْلَامَ تو بھی اللہ مت اور حال ہو وَأَمَّا مَا يَنْفَعُ النَّاسَ အကျဉ်းသူဟာဒုနိယာလောကမှာလူသားတွေရဲ့အကျိုးကိုလိုသားမယ်လူသားတွေရဲ့အကျိုးကိုပြုမယ်ဖယံပုတ်ပင်အောင်ယေကြီးပေါ်မှာသရုတ်တွေရှင်းတန်ခွင့်ရကြတယ်အဲ့ဒီတော့လူမျိုးတွေအတွက်ယေကြီးကနေရာပေးမှာသရုတ်ယေကြီးပေါ်မှာရှင်းတန်ခွင့်ပေါ်လာတယ်အလ္လာဟ်ရဲ့အမိတ်ဘုရားတော်ကအဲ့ဒီကြောင့်အစ္စလာမ်ဆိုတာပါတယ်အစ္စလာမ်ဆိုတာကကလ္မာလေးဖတ်ပြီးထိုင်နေုံမဲမဟုတ်ဘူးအစ္စလာမ်ဆိုတာကခိုင်ပါဟီလူသားတွေရဲ့အကျိုးကိုလိုလားခြင်းလူသားတွေရဲ့အကျိုးကိုပြုခြင်းဒီသားလေးဆိုတာပဲလူတယောက်ရဲ့အထဲမှာနောက်လူသားရဲ့အကျိုးကိုလိုလားတဲ့အစိတ်မရှိဘူးလူသားတွေကိုတို့တို့ရဲ့ဆန္ဒမရှိဘူးဆိုရင်အဲ့ဒီလူရဲ့အထဲထဲမှာဒီသားလူမရှိဘူးဘာသာတရားခိုင်ခိုင်မှုမရှိဘူးသူဟာတာကျင်ပတ်တဲ့လူပဲဖြစ်ပါလားဒါကတော့ဘောပေါ်တော့ဘူးအဲ့တော့လူသားတွေရဲ့အကျိုးကိုလိုလားမယ်အခုလူမယ်အလ္လာဟ်ပြောတော့မင်းတို့ကရှေ့တန်ဝိပ်ပြီအဲ့လူသားတွေရဲ့အကျိုးပြုတဲ့အလုပ်ကဒီသားမျိုးပေါ်တော်ရည်ပဲကျွန်တော်ခဏလေးတော့အကဲကရဟုတ်ပြီဘာလို့ပါရည်ဒီရည်တူဖို့မလားဆေးရတာကဲဆေးရတာမို့သုံးမကဲဆေးရတာအညီမခွဲရမယ်ဥပဒါချတာနဲ့အန်းငါးတာနဲ့ကျန်တာကောက်တာနဲ့ကျွန်တော်အလုပ်ကမပြီးဘူးကျွန်တော်တို့မလုပ်ဖြစ်ဘူးတိမကံလွယ်ဒီအလုပ်ကလူတိုင်းလုပ်နိုင်ရဲ့အတွက်ကအလာကခိုင်းတာအလာကတော့မင်းတို့လူသားခဏအောင်ယာအယူဟန်နမရဒခုလူမဆာကိနကုမ်လာယတ်မန်နကုမ်ဆူလိုင်မန်ဝဂျနူဒူဝဟွမ်လာယရှ်ကူsura namal so bhi payas se ye khan dana puri quran hai ma sura hai dhara payas se ka ba khon abla chi yu payas se ka luza ko ba acho pu ni lo ya sin la me so yu jano lo ka ba payas se an ye ka ni ka ba ya ra ye hai ma nit bi tha ra ne hala tu ko aku aku pe ni chan ya ra ne payas se ma law hwa lo ka ra ne di a nyai jano lo alo shu me tu ye khan dana quran ma allah luza ga tu ye lo ya ka ko allah taro tabo ja daw a ra ka ba le so ya ayuhan nam ဘုရားစေတပေါ်ဘုရားစေကောင်းမှာပြရတာသူရဲ့ဘုရားစေကိုပြောတယ်။ဦးသူဦးလုံးမစာပြနေကုန်သူတို့တွင်းထဲမှာအမြန်ဝယ်လိုက်ခြေနေမကောင်းဘူး။တွင်းထဲမှာအမြန်ဝယ်ငါကစားဖို့နားထောင်။တာယဟူမန်နကုမ်ဆူလေမန်ဝဂျနူဒ်ငါမြင်နေတဲ့ဆူလေမန်အလိုင်ဆလမ်နဲ့သူရဲ့နောက်လိုက်ရင်းစီပြီးဒုံဆိုင်ပြီးလာနေတယ်။သူတို့ခြေတော့အောက်ကိုသူကနိမိသွားငါတို့ဘုရားတော့တက်ကုန်နေတယ်။အဲ့တော့သူတို့မလာခင်တွင်းထဲကိုဝင်ကြ။ဘုရားစေရဲ့ဒီအကျိုးလိုလားသူပဲစက်အချင်းချင်းရအကျိုးလိုလားသူတို့တွေတင်းတင်းပျက်စီးသွားမှာကိုမလိုလားသူတို့တွေအန်တရကနဲ့လွတ်သွားအောင်သူတို့ရဲ့အကျိုးကိုလိုလားပြီးတော့အခုလိုပြောလိုက်တဲ့ပုံမှာအလ္လာဟ်ကဘောက်တဘောကြလဲဆိုတော့အဲ့ဒီဆူရာကဆူရာနာမလေးဆိုပြီးနာမည်ပြီးလိုက်လူသားကလူသားရဲ့အကျိုးကိုလိုလားနေလူသားကလူသားကိုအကျိုးပြုတဲ့သူဖြစ်ရင်တော့အလ္လာဟ်ကဆိုတာပဲဖယံကိုဆိုဖြစ်အောင်ရင်းလို့မြည်ဒီပုံမှာရှင်တန်ခွင့်ရတော့ဘောက်ကတော့တန်တာတိုက်တာလို့ဘာမှဖြစ်လာဘူးရှိအပြာကနဆိုင်လို့ပဲကြောင်းကြောင်းလူပဲကြောင်းကြောင်းအိမ်ပဲကြောင်းကြောင်းဝတ်စားအဝတ်စားပုံစံပဲကြောင်းကြောင်းဘာမှဒီပုံမှာဖြစ်လာလို့ရှိသဘောပေါက်လားမလဲလောအန်ဖတ်သမာဖီလ်အာရ်ဒ်ဂျမီအမ်မာအလ္လာဟ်သဘိုင်းနာကူလူဘီငွေကြေးပေးပြီးလူရဲ့နှလုံးသားကိုဝယ်လို့ရဘူးငွေကြေးပေးပြီးလူရဲ့နှလုံးသားကိုလှည့်လို့ရဘူးနှလုံးသားကိုပိုင်ချိုးတော့အရှင်ကအလ္လာဟ်အလ္လာဟ်လည်းဒီမှာပဲရအဲ့ကျွန်တော်တို့ဒီနေ့ဘယ်လိုဖြတ်တန်းနေကြကျွန်တော်ပဝင်းကျင်ရဲ့လူသားတွေကိုကျွန်တော်တို့အကျိုးပြုနေတယ်အဲ့တော့တော်တော်လွယ်ကျွန်တော်တမိုင်းထဲကတမိုင်းထဲမှာကတော့မုဆလမားတွေဒီအလုပ်လုပ်ခဲ့လို့ပဲကြာမရှိတဲ့ဖြစ်မှာသာသနာ့ကတဘာကိုပြတ်ခဲ့မီဒီယာကနေပေါင်း
ဘလို့လည်းနေရာကိုရမှာပေါ်တာပြောမှာပြည်ရင်ကပါရှိလို့ကဘာမှအစ္စလာမ်ပြန်ခဲ့တာကမီဒီယာကြောင့်မဟုတ်လူတွေရဲ့လုပ်ရကြောင့်လူတွေရဲ့အကျိုးလိုလားမှုကြောင့်ဒီတာဂန်ကပြန်ခဲ့တာအစာရရဲ့လုံဆောင်မှုဒီလိုကတော့လုံဆောင်မှုနဲ့တရားရှိတယ်ဘယ်တော့ဘရော့ကတင်ပြအဲ့တော့မှတ်သားရတယ်ဆိုတော့လို့ပြတော့စာပါရဲ့ခင်မှာလူသားအကျိုးပြုအလုပ်လုပ်တာပြုတ်တက်ဘလို့လွယ်လဲဆိုတော့သစ္စာမှာရေးတယ်ပလိမာငါးတိမ်မှာကုသမန္တမန်ဇမတ်တာပါတယ်ပလိမာရက်ွက်ရဲ့အခြေအနေကိုမှနာမည်နဲ့တကွာရေးထားတယ်ရက်ွက်ထဲမှာသင်ရထားတာဘုရင်မှာဘာအခက်အခဲရှိတယ်ပလိမာလာပြီးသင်ပြအဲ့တော့ကျောင်းကတော့ကျမမှုဆုံးမကျမမကြီးခပ်ကြီးအခက်အခဲရှိတယ်တစ်ခါတော့ကျမမှဈေးဝယ်ဖို့အခက်အခဲရှိတယ်နောက်တစ်ခါတော့ကျမမှဟလာပရိသတ်ကအစာတက်အခက်အခဲရှိတယ်နောက်ပြောတော့ကျမမှဘာအခက်အခဲရှိတယ်ဒါတွေအားလုံးကအိမ်တစ်ပတ်နဲ့ရေးပလိကိုဆင်းရဲပို့ထားတယ်ပလိမာကတ်တာတော့တော့ကဘလို့လွယ်တယ်ဆိုတော့ပြောပြမလုံနိုင်ဘူးဆိုတော့မလုံနိုင်တဲ့သူကြောင့်ဒါပဲရှိအဲ့တော့ဆာဘာကလည်းပြောအဲ့မှာတနည်းဟာလို့ဥမာရဒီအလ္လာဟ်တာလာတကယ်ရောက်လာရောက်လာတော့ဆာရကဖတ်ကြည့်သူလည်းအားငါပေါ့အကျိုးပြုလုပ်ငန်းလုပ်မယ်ဆိုတော့ဘုအွက်အားနေတယ်ဆိုတော့ဘုမာကအိမ်နံပါတ်1အဲ့ရှင်ဘုအဲ့ဒီအိမ်ရှင်ကိုကူညီမဲ့လူဘုဆိုပြီးတော့ဘေးမှာရေးထားပြီးတာဆိုတော့ကွက်လက်ဒီအားလုံးကအပြည့်ပဲဒါပေမဲ့ကွက်လက်တစ်ခုမှအိမ်ရှင်နာမည်တော့ပါတယ်အဲ့ဒီအိမ်ရဲ့လိုအပ်ချက်ကိုဖြည့်ပေးတဲ့သူကရေးလိုအပ်တယ်အဲ့ဒီအဲ့ဒီအိမ်မှာရေးကူညီလိုအပ်တယ်ဆိုတော့ပဲရေးထားတယ်ဒီရေကိုဖြစ်ပေးတဲ့သူဘုလို့ဆိုတာနားလည်ရေးထားတယ်မရေးတော့ဘူးသူကတော့ဒီဇယားတစ်ခွက်တော့လုံးတယ်ဘုရားရှာနာနာလည်းဘာမှမသိဘူးဒီလိုကလည်းလုံးလည်းရေးဖြစ်ပြီးတော့လုံးမလုံးနဲ့အဲ့ဒါဆိုသမရဒီအလ္လာဟ်တာလာဖဂျာဖာဘီရရောက်တော့ဟိုမှာထုံးတာကအရှင်တို့ကျွန်တော်ရောက်ပြီဆိုရင်အရှင်အမျိုးသားကတော့အချက်မှပတ်စံနဲ့ပြလိုက်တယ်ခင်ဗျားခင်ဗျားကရေကိုနဲ့ရေဖတ်တော့ထည့်ပြီးသွားရင်ကျွန်တော်ပြီးသွားပြီလို့ပြောပြီးအသာပြေးသွားတယ်အဲ့ဒါဆိုသမရဒီဖဂျာပြီးရောက်လာတဲ့အရှင်တို့ကျွန်တော်ရေဖတ်ဖို့လို့ရောက်လာပါပြီခင်ဗျာအဲ့ဒါကအတန်ထွက်လာတယ်မနေ့တက်ကရေဖတ်ပြီးသွားပြီးဒီကူကပြရလာတာညဘူးလေ။အခက်ပြီးသွားပြီလား။ဟဇရတ်ကမပြန်သွားတဲ့ဒုတိယနေ့ကတော့ဘာပြောလဲပတ်တဲ့နောက်မှဖမ်းရေးရေသွားခလိုက်တယ်။ဒီကောင်တူးပြီးလိုက်သွားလို့ဒီဒုတိယနေ့ရောက်လာတဲ့အရှင်တို့ကျွန်တော်ရေဖတ်ဖို့တက်ရောက်လာတဲ့အွားကြီးတော့တဲ့အခုနောက်ခါပြီးပြန်သွားတယ်မောင်ကြီးမင်းဘူးလေ။တတိယနေ့စင်တာတော့ဒီနေ့တာဂျင်းမဖတ်ရရင်သွားပြီ။တာဂျင်းမဖတ်နေတာတော့ဆောက်နေတယ်။သူလည်းရောက်လာရောအဲ့ဒီခါမှအဲ့ဒီမှာရေဖြစ်နေတဲ့အတန်ကိုကြားတယ်ကြည့်လိုက်တော့ဒီလူဟာဘာလို့လဲဆိုတော့အဲ့ဒီဖြစ်ကာလကိုဘယင်းနဲ့အုပ်ချုပ်နေတဲ့ဆိုင်ယဒနာဟဇရတ်အဘူဘကာဆစ်ဒီကရဒီအလ္လာဟူတာအလာဟူဖြစ်သူရဲ့လက်ကိုခံလိုက်တယ်အဘူဘကာကဘာလို့လဲငါလက်ကြည့်အချိုးကိုလူလာတယ်ကွာကျွန်တော်တို့လူကြီးဆိုတာအမေပေးပြီးထိုင်ရင်တက်တက်ပဲမဟုတ်ဘူးအလုံးလုံးပြရတယ်လို့ကျွန်တော်ဆိုတာဘယ်တော့လွယ်တယ်ဆိုတာလူသားအချိုးပြီးလွတ်လွတ်တာဘာမှအညီမတွေပဲဖွဲ့ကြမလို့အသိဉာဏ်တွေမလို့ခုနိုင်တဲ့အလုပ်ကိုသူလုပ်ရသွားတယ်ဒါဦးပဲပြောတာခင်ဗျာတော်လို့တရားကွက်လုံးပေါ်ပြီးအဲ့မှာတမင်းကျွေးလို့ပြောတာကိုလူသားအကျိုးပြုလို့ဆိုအဝွင့်ထဲမှာရှိတဲ့အလုပ်ကိုလုပ်တော့ဘယ်လောက်လဲအဲ့လိုကတမိုင်းထဲမှာဒီလိုအကျိုးပြုအလုပ်တွေခဏကြည့်မယ်ဆိုရင်လူနဲ့တွေအများကြီးတနေ့ဟဇရတ်ယရီဘင်အဗ္ဒူလာရဒီအလ္လာဟူတာအလာဟူဆဟာဘာဒါကြောင့်အီမာမ်ဂဇာလီအစင်ကဘာအမေ့ရှိလို့ဆိုတော့ညာတဲ့ဆဟာဘာများဒီခေတ်မှထင်တန်ပြီးတော့ငါတို့တွေရဲ့အခြေအနေကိုမြင်လိုက်ရင်ပြောမယ်ငါတို့အယူတွေဆိုအဲ့ကျွန်တော်တို့ကလည်းစာပါကိုမြင်တွေ့ဝင်စာပါရဲ့ဖြစ်တာအခြေအနေကိုကြည့်ပြီးကျွန်တော်တို့လည်းဒီလိုပြောတဲ့အယူတွေရှိတော့ဘာလို့အခြေအနေတွေကအဲ့လိုပွားပွားလဲအဲ့တော့ဒီသာဝကကြီးကဘာလို့လို့ဆိုတော့တနည်းမြင်တဲ့ကောင်ကိုအပ်တယ်မြင်ဝယ်လို့မြင်ဝယ်ကိုသွားတော့လက်မှလူပြောင်းမြင်ရောက်တယ်ဘိုက်မြင်ရောက်လာရောက်ပါလေဘလို့လဲဘိုက်ကျွန်တော်တော့ဝေးလို့နေပါတယ်ကျွန်တော်ဝေးနေပါတယ်ဘိုက်မာရှာလာဘလို့ပြင်မဘိုက်ကြီးတော့ကျွန်တော်ကတော့လူတာကတော့နေရာတော့လူချွေးကနေရာတော့လူကျွန်တော်တို့ဆိုရင်ဘိုက်မဘိုက်တော့နာနေရပုံပဲဝေးသားကလည်းကျွန်တော်ဆရာနင်းနာနင်းဥပါသက်တော့ဘာလို့လဲဘလို့နင်းနေလဲအဲ့ဒါအဲ့ဒါကြည်နေတော့သူကမြေဘိုက်ပိုးလာတဲ့သူရှိလားမဟုတ်ပိုးလာတာမဟုတ်ဘူးကျွန်တော်ပိုင်ရှင်ပါရက်ကွက်ကပြီးပါတယ်ကျွန်တော်ပိုင်ရှင်ဆုံးအချက်ဆုံးမြေကြီးဆရာလည်းအားပစ္စည်းမှမဟုတ်ဘူးအချက်ပဲနေရာတော်မဟုတ်တဲ့300ကိုပြီးလိုက်ကျွန်တော်ဝင်စောလို့စောတော့အလိတော်မှာဖြစ်ဖြစ်ရှိနောက်ဆုံးကျတော့စကားတော်အောင်ပြောရင်ဟာတဲ့ဒီရိတ်ကဘုရားရဲ့အလ္လာဟ်တာကနာမရှိတယ်။ဒီကဒီပစ္စည်းဟာဒီဘက်ပေါင်းတွေမှာမနေ့ကငါသေးတာပြီးပြီ။အဲဆုံးရွှေတင်းကပြရတဲ့တစ်ထောင်ကြားထဲမှာရှိတယ်။ဒါကတော့ခင်ဗျားတမောကြီးအားကျွန်တော်ကတော့ဝင်ပြီ။အဲ့တော့ဝင်းနေရာကိုပိုင်ရှင်တဲ့သူကစသေးဖွင့်ပြီးရောင်းတဲ့ပစ္စည်းကိုတာဝကာကြီးဟာတဲ့ဒီရိတ်ကဘုရားကရွှေတင်းက800ပေးပြီးတော့အဲ့ဒီမျိုးသူရော။ဒါမဲ့သူယူနေတာမဟုတ်ဘူးလို့သူယူရမဟုတ်ဝမ်မာမယံပေါ်နာသဘယံကုသုဖြစ်အောင်အဲ့ငါထွက်လာတဲ့ကတည်းကဒီဘလူကိုဘလူအကျိုးပြုရမလဲဆင်လာပြီးထွက်လာတာကျွန်တော်တို့ဆိုင်မခွင့်နေတဲ့ကတည်းကဒီဘလူအတေရိုက်တယ်ဘလူထဲ့တယ်ဘလူထဲ့တယ်ဟလာအခန်းတစ်ပတ်ကို9ယောက်ကိုဘလူလက်ပြီးရောင်းတယ်ဒါတွေဆင်လာပြီးလာတာမဟုတ်ဘူးသဘောပေါက်လားမသိဘူးသူတို့ကလူသားအကျိုးကိုလူလာခဲ့
துரு பேரே மாயோட அல்லாஹ் ஜிலோ கௌபி இஸ்லாம் துரா டாரே இஸ்லாம் துரா மூசி டாரே மூசி ஏத்யா முதுவா இஸ்லாம் துரா ஓட தோன கோமா கௌபி ஏத்யா முதுவா இஸ்லாம் துரா இஸ்லாமே சின்தே அப்போ மாவே சின் தோன துரு இஸ்லாம் துரு கோரா அவர் ஹுக்கம் கோவா பாலே இப் கிஸ் கியா ரோ தோனோ நாம பேனே நம்ம ஷியா ரோ கிஸ் லகட்டா தாமு பேரி தோ பஹரோதே லூ தியோ மு தோகா இமாம் அபூ ஹனீபா ரஹ்மத்துல்லாஹி அலைஹி நாங்க அக்கே யவுனே கொரோனா எஸ் நீ மஷீ கொரோனா கேஸ் நீ மஷீ கொரோனா நேதா மா தோஜி நேய அலையாம் லலோவா நா அக்கே யவுனே துவா நேனே மோ ஆங் இரா நீரே தேகா மோ தரோ ஆங் தோ மோ ஆங் இரே அச்சை மா நா யே இசீ வோ அகௌங் நா நே அயன் லா அச்சை யோபா ஃபயா லே மா தரோ டைபட் அலையாம் பாவோ மயா தரோ நாமுலோ லா குவார் ကံကံကျအပြည့်ပြည့်ယူသွားတဲ့ပစ္စည်းကအညာပါသွားတဲ့ဆိုလို့ရှိရင်အဲ့ဒါတို့ကမလို့လားဘူးတဲ့ကတော့ဆက်ပြည့်လေလက်သားကြောင့်ကရောင်းဘောဘောတော်ကြီးလူကျော်ဘာသာမင်းကြီးဝယ်မှာသူ့ရဲ့ဘောနဲ့သူယူရမှာလက်မဲ့သူကအလဲရောက်မရှိတဲ့ဒီလူယူရခက်မယ်အဲ့ဒါဒီလူကပစ္စံများကြီးပြည့်ပြည့်အညာပါသွားရင်မကောင်းဘူးဆိုင်ပြည့်လေတဲ့မှာရောင်းဘောဘောကျွန်တော်တို့ဒီလေဈေးွက်ထဲမှာယူနေတဲ့ပစ္စံ
ဒီလိုလိုပါမှာငါတို့ကဘာတော့ဘာမှဖြစ်ဖို့မရှိဘူးဆရာအဲ့ဒါလိုပြန်ခဲ့တယ်ဆရာတရားဟောမှုမပြန်ခဲ့ဘူးအိမမေဘူအလီဘာရဟ်မတ်လာဟီအလัยဟီအိမယဟူဒီအလုံးကြီးပြောဝေယုံတို့အထယ်လာရောက်တာရှေးဟောင်းပေါ့သူရတာတဲ့အမျိုးသမီးကပြောတယ်ဒီဥစ္စာကျမရွှေလေးက150လူအိမမေဘူကပြောတယ်ဒီမှာကဘူစကားကိုတော့မင်းနံပါတ်ကျော်လာဒီစီကတော့သရိုတန်နဲ့ဒီစီဘယ်လိုလုပ်ရလဲသူမြေရမင်းရောက်ပါမယ်အိမ်မှာရှိတဲ့ရောက်ကြပါလားတရားကျမကိုခွင့်ပြုတယ်တရားကျမကိုရောက်ခဲ့တယ်မင်းတော့ပေါ်လာတယ်မင်းရောက်ကြဘူးအမှန်တကယ်ဒီကောင်မကြီးအုံတော့မရှိဘူးဒီကတန်ဖို့ကနားမနေဘူးရောက်တော့ပေါ်လာတယ်ရောက်ကြပါဆိုလို့အဲ့ဒါကျွန်တော်မိမပါကျွန်တော်ကရောင်းလို့ပြလိုက်တယ်ပြန်နေတယ်ကျွန်တော်တို့ချိန်နေတယ်မြေပစ္စည်းပြန်နေတယ်တော့မရှိဘူးအဲ့တော့ခဏဘလောက်ပြေးတယ်အမေကလေးမင်းနာမည်ပြီးရတယ်မင်းမွေးတဲ့ကလေးကဘလို့တော့နာမည်ပြီးမင်းနာမင်းသေးမွေးအဲ့ဒီမှာဘုရားကျွန်တော်များလာတယ်။နောက်ဆောက်ထဲမှာရေးတယ်။အိမမေဘူလီဘာရဟ်မတ်လာဟီရဲ့ရွှေလင်းက300ပေးလိုက်တယ်။ပေးလို့ဒီစီးဖို့ပဲလိုက်တယ်။အဲ့တော့ယဟူဒီမြို့ကြီးကဘာလို့ပတ်စံ900လိမ့်မယ်။ကလမအရင်ပြည်ပြီးတယ်ကမ။ဘာပြောလဲ။ပတ်စံ300 900လိမ့်မယ်ကလမအရင်သင်ပေး။ဟေး။ဒါတော့လွယ်ရမှာမဟုတ်ဘူး။ဒီနေ့တော့နည်းနည်းကိုဒီဒီအမတခုနဲ့ပဲခင်ဗျာစဉ်းစား။ငါတို့လူသားအတွက်ကိုဘယ်လောက်လိုလားလဲဘယ်လောက်နိုင်နေလဲဘယ်လောက်နင်းနေလဲဆိုတာကျွန်တော်ဆိုင်မှာဒီစိပေါက်နေတဲ့လာရံကိုကျွန်တော်တို့ကခိုးသေးနဲ့ဝင်มาရဟုတ်တယ်လားခိုးသေးနဲ့နင်းအဲ့လိုပေါ့အဲ့ဒါကစံကိုကျွန်သွားတာပါဟာအစံကိုကျွန်သွားတာကျွန်တော်တို့မအကောင်းပြတယ်ဘာမှမရှိဘူးအင်းလက်အစိုးရအုပ်ချုပ်တဲ့အခါမှာအိန္ဒိယနိုင်ငံဇာဘေပလီမူကျောင်းပေါ်မှာတိုးရစ်စီလာတာပေါ့ကြာအခုလက်သွားကြတာဇာဘေကြီးကြီးပဲဒေလီယူဟောင်းမှာရှိတယ်ဒီဇာဘေပလီကိုဒီပုဂ္ဂိုလ်ကပလီနဲ့ပတ်သက်ပြီးတော့တာဝန်ကဖြစ်တဲ့မုံမလေးအင်ဂျင်နီယာဒီရောက်လာတော့ဗလီတန်ရဲ့အဝမှာ ground ကရှိနေတာဘာမှစမ်းနေပြီးပါမဟုတ်ဘူး။ဇာမေပလီရှိမှလည်း ground ကရှိနေတယ်။အင်္ဂလိပ်ကိုပြောတော့ဆလာပြေးတာပေါ့။အင်္ဂလိပ်ကလည်းတနာပြီးတော့ဘဲကိုထုတ်တယ်ထုတ်လို့ပြန်ပြီးတော့အဆံပြေးလိုက်။ပြေးပြီးတော့ဘဲကိုပြန်ပြီးထည့်တာဘောင်းကြီးထဲမှာထည့်တာဗမာထည့်တယ်မသိဘူး။အိတ်ကကြက်ချန်ခဲ့တယ်။ဇာကတော့အင်္ဂလိပ်ကတော့သွားလိုက်ပြီး ground ကမတမ်းမသွားကပြီးကြတာဒါကိုသိသွားတော့ခေါ်တယ်ဟိုဒီကြတာမကြောက်ဘူး။ဘဲကိုယူသူ ground ကပြန်ထားလိုက်ဟိုအင်းလေးကလည်းတရားဝါတော့ပြန်ပြီးရှာတယ်ငါ့လက်စီဒီပါလေးပါသွားတယ်ချိုးဆဲဆာရပါသွားတယ်ပတ်စံတော့တိတ်ညာနဲ့ပေါ့ဒေါ်လာ300တော့ပဲပါအဲ့တော့
Tuhan tidak mengira apa ternyata-ternyata orang itu. Mana mana orang punya dua tiga pujara. Cuma aku exam ini jawa, oh siapa kira punya. Baru pujara di Inggris. Jadi kalau dunia ni lima aku kau exam itu punya lima bocet tu. Inggris kat sini ada tiga ada empat ada pertama pilih ada ground aku berpujara ni. Juga dengan mawa orang itu, orang dia tak pilih di sini. Nah beruma, malu buka sahaja zaman ti itu ni account ni kau ni. Kalau lara di bawah tu, tu orang sahul. Ground lara lara. Let dengan itu, beri kerana itu. Dapatnya beri orang ini bukti kerana baca lalu macam apa? Ha, ini kerana rahul dia wah beri. Asalnya di sini baru pun tiba, cuma dua atau tiga dua sih lagi dah. Lagi ni lagi dia aku sih. Siapa? Ibu tanawa kerana ini kerana suruh kau dalam dalam bicara. Apa video? Bisa sih dia bawa. Jadi ada dua atau tiga botol itu pilih. Jadi pun saya akan melukuh kuar. Nah, permainan dia tak berita nak kau ni malu sih. Nah, lu rajin lagi sih lebar ini. Ini kau yang jilat itu. Kerana apa? Kerana ibu dia ni, mereka tidak pernah tinggal jilat. Inilah kalau mereka lalu buat tahun baru lalu, awal tahun baru ni macam si boy ni. Tapi ni, jangan sihku, lainlah pilih apa mah Allah pilih aku doh, Musliman gak aku doh, yang tu biar ni aman. Betul tak? Musliman gak aku doh, yang tu. Karena orang kau yang lalu jinu dah buat ini dihara, mukanya acuh bulurah itu mesti ini dihara. Jadi jenis Musliman, dah heboh kau yang ni, karena tahu lah ibu berbina bulan ni. Atewan ada ya, apa mah? Tengah ni lah, tengah ni. Prabu, kami ada yang sedang tertinggal tadi deh, no, saya melayan dia ni. Tengah tu hari ni, belok jualu gara ni. Oh, terang sahaja tu, asli macam ni lah, macam mana? Hari ni, nasi dulu tu, woga, jono lu, lama ni hari ni, apa? Lu ye cukup lu lah, apa? Lu ye cukup tepu apa? Lurian itu bukan macam kita orang ni, era okey beba. Sama tahu kan jadi mana dah besi kira. Nampak tu dia kan, ringgo tinggi kira dah be. Jadi cuma mata orang kat dia orang tadi kat rumah mesti. Adalah kafirah Allah Taala dengan dia bukti cipta kamu. Tu jono bahu, amu tak kuyau lah. Bahu kuyau lah, rosul. Lupa juga pelajar itu no, tiga leh terbaca, baru bawa ni kan ibu bawa lagi. Kalau dua leh yang ini dua leh dia bawa tu no, apa yang saya bawa tu, dua leh sama. Sekarang ni, kita dah terus tu no tu leh. Eh, kalau tu no, yang dua leh mula pancing tu satu leh, belum masa belum ya. Kalau tu bini bini, tu harus kiri leh, tu jaga kalau tu barat kiri tu kau bila. Suro, saya juga nasib semua no. Eh, yang baru aku baru bawa aku orang yang baru belum mira, baik. Nanti kalau pada eh baru aku baru, cuma mira, engkau baru yang orang baru. Eh, ada di sini kalau cuma baru, main tu lekar nanti dah terus tu lekar siapa le? Kalau ni hamil sih, nanti tu ni aku beri. Ah, cuma mira tu ni musibah ni. Dah, dah mira tu. Cuma eh yang na, mira yang na, apa yang na? Eh, mira ni macam ni hal, dia boleh macam ni hal, dia boleh macam ni. Orang itu yang na. Kalau mira ni kalau siapa cakap, siapa cakap cuma lomu sih. Tak tahu apa kita tahu bilai. Orang orang macam ni coba ni ni tenggelam orang ni zaman pada sebulan baru gua itu dah ramu. Jadi sih kerja apa macam? Ada kata dia Allah SWT kita tinggal biar mana berumah pada kalau kita. Orang biar yang naik mobil orang biar yang naik mobil. Macam ni ni sila lah. Cepat orang nak orang nak orang hawa orang. Arah dia ha. Arah dia ha. Dia ha. Dia dah cari bama dia. Tu orang yang hendak jual bama apa dia? Islam kan Islam pun jangan kau madrak kan kita hamtulah tinggal di dalam beru kanak-kanak tu dia buat. Tujuh orang kami mertua di mesin dah buat, kami mertua di sini ada orang aku, orang aku mandu dengan yang suci tuan. Ya kami dah baca dah, dari tu dah makau ni aku, makau sini. Oh, kita lalu beru lalu kau di luar ni, eh kita lalu lalu, lalu kita buat kami lalu tengah macam ni. Ini mana tuan orang ni tuju, atau mesin orang dia lalu mana? Mana pada wilayah itu apabila cipta sama tanya kena berniwa, itu. Wilayah mana yang itu tu dia, baru sama cili lagi, macam ni. Di mana bapa lu dia macam cuci bro sama dia cili pun sama pun. Bapa asyik ni. Maksudnya wajib lagi lucu ni bayang tu, awak macam ni wajib lah. Bicara cara nak sih kau yang kau yang niwa. Saya belum lola jadi. Mau lupa, mana pun juga dah ingat lupa, tapi kalau masih lupa, kalau masih lupa, kerana dia cuma
ငါပေါ်ယူလာသားမတွူးရှိပြီးတော့ရေတွင်းထဲမှာလူလိုက်ကြတာမေးကြည့်ချက်ပေါ်ထမတရားမှမဟုတ်ဘူးအရောက်50ရှိတယ်သားမတွူးရှိပြီးတော့ရေတွင်းထဲကနေ50တာအရောက်50ရှိပြီးတော့ဘာမှမနေသေးဘူးကောင်းလိုက်မှပြလာတော့ငါလည်းမသားနိုင်ဘူးအဲ့တော့ရေတွင်းမှာပေါ်ယူလာသားမတွူးတော့သားမတွူးသက်ပြောက်သွားတယ်မုဆလမန်မုဆလမန်ရဲ့ပေါ်ယူလာနဲ့တွားမရမှာမုဆလမန်ကမုဆလမန်ပေါ်ယူလာတိုင်းမတွားဘဲနဲ့ကနဟုတ်ကရေတွင်းထားတော့ငါလည်းကနချောကြီးကဘာလို့နားမလဲကနဒီပေါ်ယူလာဒီဟာလို့နားမလဲဆိုရင်မုဆလမန်ဘာမှပြုံးကြည့်ဘူးခင်ဗျားလည်းပြောက်သွားတယ်ဆိုစိတ်မကောင်းတာလည်းသူပြောနေတာပါကျွန်တော်တို့သိထားဖို့ကဒါပဲဝအမ္မာမာရူပုံနာဖယံကုစုဖင်အောက်မြေပတိပေါ်မှာရှင်းတန်းနေကြတယ်ဆိုရင်လူတွေရဲ့အကျိုးကိုလိုလားပါလူသားတွေရဲ့အကျိုးကိုလိုလားပါလူသားတွေကိုအကျိုးကြည့်အဆာပါလေလုပ်ကြတယ်ခုနကပြောရတယ်ကျွန်တော်ပြောကြဘာမှလုပ်တယ်ခဏတောင်းမရှိမှလူတွေအများကြီးရှိသမားရဲ့ပတ်ထမ်းမှလူတွေအများကြီးရှိအညာဘာသာချတာဒီမှာမပြောရဘူးလူလို့ပြောရအလားဒီလူပေါ်မှာခင်ဗျာဘာလို့လဲသူရဲ့အကျိုးကိုဘာလို့လဲအကျိုးကိုလိုလားသူနှလုံးသားထဲမှာမရှိဘူးဆိုရင်ခင်ဗျာမုဆလမန်မဟုတ်ဘူးကြာဒါတော့ပဲဒါကုရ်အန်ကတော့ပြောတယ်စားတယ်မှာကျွန်တော်ခဏခဏကြားဘူးသူတို့ကတော့ဘယ်လိုကြီးရိုက်ဖင်းထားတယ်ဆိုတော့ဟိုရရဘုတ်ကြီးကတော့ကြားဘူးလားတကယ်ရဘုတ်မှာစာဘတ်ကလားဟာဒီစာလိုက်တာဆိုတော့ယောက်ကဘူးမှပြီးသွားတယ်ဒီစာလက်ကိုဖတ်လို့နားမလည်ဘူးရှင်ဘာတဲ့ဒုတိယလူပြီးသွားဒုတိယလူပြီးသွားတော့တတိယလူပဲဆိုလို့ရှင်ပထမတတိယလူပြီးသွားတော့စကရာပြေအသက်ထွက်ပါဒုတိယလူကတော့ဦးကအသက်ထွက်သွားပြီပထမလူကတော့ဦးကအသက်ထွက်သွားပြီဆိုလိုခြင်းကနားနမူနာလေးတွေကျွန်တော်ချန်ပြီးသွားအကျိုးကိုလိုလားလူသားရဲ့အကျိုးနာရအတူမူကြောင့်အကျိုးမရောက်ပါရင်လည်းသူရောက်မှမကြည့်ခဲ့ပါဘူးနဲ့သူမနစ်နာပါဘူးကျွန်တော်တို့မှာကလူတွေဆိုတာကသူများကိုရိုက်နေတယ်ပေါ့သူများဘိုက်လာတာကိုနင်းနိုင်တဲ့ကောင်သူများကိုကလိန်ကျနိုင်တဲ့ကောင်ချီးကျိုးမှုပတ်ဆိုင်ပြီးဓာတ်ထုတ်ထည့်ပေးလိုက်တဲ့ကောင်ဟာလူတွေရောက်မှအရန်ကောင်းတဲ့ဆိုင်သူတို့တွေပေါ့လို့ခင်ဗျအဲ့တော့ဒီပုံစံမျိုးနဲ့တော့အစ္စလာမ်ကောင်းမြောက်အနေနဲ့ဒုညာမှာရှင်းသားမှုပြောင်းလဲမှုလို့ကျွန်တော်ပြောအခုနောက်စာဘာနှစ်ပါးရဲ့ကြက်ရတာနောက်ဆုံးမှာဟဇရတ်ကာဘရဒီအလ္လာဟ်တာအကင်းအမိတ်ရှိတယ်။မင်းကမြောင်းနေမင်းကဝယ်နေဒီရွှေဘုံကိုမဲတဲ့မြေကိုဒီကောင်လက်ပြီးဆိုတာဘာလို့မအောင်။ဒီရောက်ပါဘေးကတပည့်ကြံကြံပြောနေတိုင်းဒီကောင်လှုပ်ဆောင်မအောင်ပေါ့ငါကောင်းနေမှာ။ဘယ်လိုမှစဉ်းစားလို့ပြောဘာလို့ကောင်းဘူး။ဆရာတော်ပြောပြောလေးပဲ။ဘယ်မှာသတိရှိတာလဲ။မရှိတယ်။ခမင်းမှာသားရှိတာရှိတယ်။ခေါ်ဆန်းနေအောင်လို့ဆန်းနေအောင်လို့ခေါ်တယ်ပြောရှာပြီးလို့ရှိတာရှိတယ်လေ။ကြိုက်တာကျန်အကြိုက်ကြိုက်ဒီကဖောက်ပြီးလိုက်။တရားထဲမှာဒီကဖောက်ပြီးရွှေဘုံကိုမျိုးလက်ဖွဲ့တော့ဒီမြေကြောင့်ကိုအမှုကြောင့်ကိုအမှုနောက်ဘယ်လိုလဲဒါတော့ကြောင့်တော့မစားကြဘူးကြောင့်ဆိုလိုခြင်းကအစ္စလာမ်ရဲ့တမိုင်းတစ်ချက်မှာဒီမခေတ်ကြီးဒါတိမ့်တဲ့ခေတ်ကြီးဆိုတာကကျွန်တော်တို့အခြေအဖြစ်တွေအခုနကပြောတဲ့ဒေါင်းသားကအမှန်ကိုပြတော့ပြောတော့ဒေါင်းသားရဲ့အလုပ်ကျွန်တော်ရဲ့စီးပွားဒါပေမဲ့လူကြောက်တဲ့ပစ္စည်းတွေကဒီထဲမှာရှိတဲ့ပတ်စံလူတွေလုံးကိုခင်ဗျားရဲ့အကျိုးကိုလိုလားတဲ့အမှန်ကျွန်တော်ဖြေပေးထားဟုတ်တယ်ဒီလိုကျွန်တော်တို့ဆရာသုံးသားလည်းကျွန်တော်တို့စားကြတယ်ဆရာအဆုံးလည်းကျွန်တော်ဝါးနေတာလေဆရာဖိုင်နေမလားဖိုင်နေတယ်ဗျာလက်ဒီပတ်ဒီဒုနီယာဖတ်သွားတယ်အလ္လာဟ်ဤသာရတ်ကိုဘယ်တင်ကလည်းကျွန်တော်တို့မှကြည့်တယ်ဘာမှနေသားပြန်ဘူးအတိုးစားတော့စားတယ်ကိုဆွဲတယ်ပြင်ဘာသာပဲဒီပြေချုပ်အများကြီးတယ်ရောင်းလိုက်တော့အတိုးစားတယ်ပါလေအင်းဆိုတော့ဒီလိုမုဆလမန်တွေကအလ္လာဟ်ရဲ့နာမ်ကိုလည်းနောက်ပါတယ်အဲ့တော့ဆိုလိုချင်တယ်ကောအမ္မာမာယံဖအုန်နာစဖယံဖုစုဖင်အရ်ကဒါလီကယဒီကုလ္လာဟ်အမ်ဆာကျွန်တော်တို့ဒီဟာတမိုင်းထဲမှာစံပြပြရမယ်။တမိုင်းထဲမှာမုဆလမန်ဆိုတာဒီလိုလူမျိုးကိုပေါ်တာဒီနေ့တော့နိုင်ငံလောက်ပဲမဟုတ်မယ်။မြို့ပေါ်ကိုပြန်ပြောလေးလာဒီနေ့ဒီနေ့နေနဲ့အစ္စလာမ်ကိုလက်ခံလာတဲ့ခေတ်မှာအကျုံမော်ကြီးပါတယ်၊အင်းရရှိကြီးပါတယ်၊လူနဲ့နေကြီးပါတယ်။တို့ဒီပဲလည်းပြောသူပေါ်ကျွန်တော်ခဏခဏပြောပြများလို့ကျုပ်ထမင်းထားလိုက်ပြန်နောက်ကြတယ်ဗျာ။ကုရ်အာန်ရဲ့ဟာဒီသ်ကိုလေ့လာတဲ့ဒီကျုပ်တော့မကြောက်။လေ့လာနေပြီ။အားလုံးလေ့လာပုံပြီးဘယ်လိုပဲအစ္စလာမ်ရဲ့ရင်ခွင်ကရောက်လာပြီ။ကျွန်တော်တို့ကဒါကိုပဲစောင့်ကြည့်ရမှာ။ဘုရူဘယ်နဲ့အစ္စလာမ်ရဲ့ရင်ဝင်ကနေအပြေရောက်သွားမယ်အဲ့ဒါကိုဆိုရင်ဒီကောင်နဲ့အလ္လာဟ်ကတော့ဝါလို့ရတယ်ရဗ္ဗနာလာတုဇ်ကူလူဘနာဘာဒ်ဟဒိုက်တနာဝဟဗ်လနာမင်လဇွန်ကရဟ်မတ်တန်အင်နကအန်တလ်ဝဟာဘ်ဒီဒွါကိုနမတ်ပြီးတဲ့ဖတ်ဒီဒွါကိုမအိတ်ခင်ဖတ်ဒီဒွါကိုအမြဲတမ်းဖတ်ဒီဒွါရဲ့ဘောကအလ္လာဟ်ကျွန်တော်ကလာဟီဒါယက်ရဲ့ဘောကနေ
ہدایت لم پھٹے ایمان لم پھٹے وہ بولو اللہ مٹوں کو بارے سبھی اللہ کی مٹائیں گے اللہ کی مٹاؤں سو دعا پھٹے میتا بولے تے بے کو انی نے دنیا لوکا ماں کوئی اپنوں نے مشیر دوسرے طرح سان دیے اچو کو بنا لو لا رہے ہیں بنا کھمیا اچو کو نہ ہیں انشاءاللہ خدا کی قسم دنیا میں کھمیا کا شیطان ہوں اللہ کو رہتے ہیں سبھی اماں کا نہ بارے اللہ اس میں تنو اللہ کی آیت پر بارے ٹائم لودا اچو کو رہے ہیں ماں تھلو چھو چھو لوگ نے اپنی خوشی میں کتنا لوگ وا دے وہاں کی دعوانا ان کو Thank you.